မရှိဘူးမြို့ကြီးပဲရှိနေတဲ့မြေကြီးပဲရှိရင်လဲဆိုင်လို့မရဘူးရေတွေကြီးပေါ်ပြီးတော့ရေထဲမှာမြို့တွေစိန်ထားလဲအကုန်လုံးပုတ်ပြီးသဲကုန်မှာပဲကြံဒီကုန်ချောက်သွင်းနေတဲ့နေရာသားမြို့ချက်ရေမရှိလဲပြိဿရေမပေါ့ဘူးเนาะအဲ့တော့မြေစီဓာတ်နောက်ပြီးတော့အစိုးဓာတ်နောက်တစ်ခုကဘီဇဓာတ်မေဒန်နဲ့ပြောတဲ့ခါကြတော့ဓာတ်သုံးပါ မြေစီဓာတ်ရယ်အစိုးဓာတ်ရယ်ဘီဇဓာတ်အဲ့ဒီဓာတုဆိုတဲ့သဘောတရားသုံးခုရဲ့ပေါင်းစုံမှုဟာဘာရလဲအပင်တပင်ရအဲ့ဒါလိုပဲမာနရေတတ်တော်ရရဲ့ဘဝမှာမျိုးစင်းနဲ့တူတဲ့စေတနာပြောမျိုးစင်းနဲ့တူတဲ့မြင်နဲ့တူတဲ့တဏမြင်နဲ့တူတာက ရေလောင်းပေးသလိုဖြစ်တာကအဝိဇ္ဇာရေလောင်းပေးသလိုဘာဖြစ်လဲအဝိဇ္ဇာပါဗျာအဲ့ဒါဆိုရင်ကံရယ်တဏယေအဝိဇ္ဇာယေဘယ်နှမျိုးသုံးမျိုးပါဗျာအဝိဇ္ဇာတဏကံကြောင့်သုံးမှာပေါင်းတော့မှာဘာဖြစ်တယ်ဇာတိဆိုပြီးတော့ဘဝအပင်တပင်ပေါက်တာအဝိဇ္ဇာတဏကံကြောင့်သုံးမှာပေါင်းတော့ဘာဖြစ်တယ်ဇာတိဆိုပြီးတော့ခန္ဓာ၅ပါး ဖြစ်တာเนาะအဝိဇ္ဇာကိုငါပြောလို့မရဘူးတဏ္ဍာနဲ့ကံကိုငါသူပြောလို့မရဘူးအဝိဇ္ဇာရဲ့မှာတဏ္ဍာရဲ့မှာကံရဲ့မှာငါလည်းမရှိဘူးသူလည်းမရှိဘူးဒါလို့မဟုတ်လားအဲ့ဒါကြောင့်ဟေတံပဋိစ္ဆသံဗုဒ္ဓံမျိုးစင်ရဲ့မြေရဲ့ကြီးရဲ့အကြောင်းသုံးမှာပေါင်းပြီးတော့ပင်ဖြစ်သလိုပဲအဝိဇ္ဇာရဲ့တဏ္ဍာရဲ့ကံရဲ့အကြောင်းသုံးမှာပေါင်းပြီးတော့ဘာဖြစ်လဲဘဝဆိုတဲ့အပင
ကျွန်တော်တို့ရဲ့ကံကုန်တဲ့နေ့မှာအဲ့ဒီအကျိုးတရားဆိုတဲ့ခန္ဓာငါးပါးယုံနာနှစ်ပါးတို့သည်နိရောဇန်တိကွယ်ပြောက်ချုပ်ငြိမ်းယုတ်သိမ်းသွားကြတာပဲရလို့သီလတေရီဘေကုဏီသီလတေရီဘေကုဏီကမာရသဗေညာမမေယမေကုန်းကိုအဝါစကရုဏာရှိရှိဖြေကြတော်မူခဲ့ပါပဲတည်း ရိသယ ဆင်းရဲဒုက္ခတွေရောက်ကုန်ပြီပရဂတသူလုတ်တယ်လို့ပြောသင်းသလားချမ်းသာသုခတွေနဲ့ပြည့်ပြည့်စုံစုံဖြစ်ကုန်ကြပြီငါလုတ်တယ်လို့ကိုပြောသင်းသလားငါနဲ့သူတင်နဲ့ခုလွတ်အောင်ရှောင်ပြီးတော့ဘာနဲ့ပြောဟေတုံပတိစ္ဆသံဗုဒ္ဓအကြောင်းရှိလို့ဖြစ်ကြတာဟုတ်လား ဒုက္ခတွေရောက်ကုန်ပြီ။ဘာကြောင့်ဖြစ်သလဲ။လောဘဒေါသမောဟကြောင့်။ချမ်းသာသုခတွေနဲ့ပြည့်ပြည့်စုံစုံအောင်မြင်မြင်ဖြစ်ကုန်ကြပြီ။ဘာကြောင့်လဲ။အလောဘ။အဒေါသ။အမောဟ။အလောဘကပေးခြင်းနဲ့စိတ်။အဒေါသကဘသူကိုမှအနှောက်အယှက်မပေးဘဲနဲ့မေတ္တာထားတာ။အမောဟကဘာတဲ့လဲအကြောင်းအကျိုးအကောင်းဆုံးကိုဝေဖန်ပြီးတော့ တိတတဲ့ဉာဏ်ဒီတရားသုံးပါးထွန်းကားရင်ဘာဖြစ်ဖို့လဲချမ်းသာဖို့ပဲလောဘဒေါသမောဟဒီသုံးပါးထွန်းကားရင်ကာသုံးပါးဆိုင်ဆိုတာမျိုးလို့ကဘာကြီးဒုက္ခဖြစ်ဖို့ဒီလိုဖြစ်တတ်တယ်နော်အဲ့ဒါကိုအတ္တကတံငါလုတ်တယ်ဆိုတာရဲ့ပရကတံသူလုတ်တယ်ဆိုတာရဲ့အတ္တနဲ့ပရဒီနဝလွတ်အောင်ရှောင်မိစီမှာပရိပရာနီးနဲ့အားလုံးအလေကောင်ကနေ သွားနိုင်ရင်နဲ့ဘဝသံသရာမပြောနဲ့နေစဉ်ဘဝမှာအလုံးစိတ်နှလုံးပရိသတ်ရဲ့အေးချင်းချမ်းသာရှိနိုင်တယ်ပေါ့နော်အဲ့ဒါကြောင့်ဟေတုံပဋိစ္ဆသံဗုဒ္ဓံအကြောင်းရှိလို့ဖြစ်တဲ့နာတကတံငါတို့လောက်တာမဟုတ်ဘူးနာပရကတံသူတို့လောက်ကြတာမဟုတ်ဘူးအတကတံပရကတံနှစ်ခုလွတ်အောင်ရှောင်ပြီးတော့မှဟေတုံပဋိစ္ဆသံဗုဒ္ဓံအကြောင်းကြောင့်ဖြစ်ကြတာတွေဟာ ເຮດຸເບງາຈောင်းນີ້ກົ່ງລົດຊິຍິນເນາະນິໂຣຊັນທີກົ່ງລົງກွယ်ປ່ຽວຈົ່ງໃຫຍ່ຢູ່ທິ້ງຈະປີລໍເທລາທີດີ
بيكونيكا مارادا بينيا مامي ميكون غوبيا كرادي كاوزا مدوى بيجارا موكا بابي ذدي Allowed and is in the day. No, Salon Dolo Mabedemu, Na Adaga Daye, Na Baraga Daye, Bioji Bare Adaga Dan Suraga, Bada Biano Bayale, Na Lota, Pelonia Yuma, Dilu Breda Ye, Dilu Comseca, Kanyu Jeka, Twella Dadale. Kaunari Jalabis Roji, eh? Ludwawa, Barele, Adagadang, Alota. So go me, Soloji, Bab Yodale, Baragadan, the Loda, Yodale. Edding Ane, the Nakuzlo, Matene, Babe Don Dayamale, a John Shilo, Pieta, a John Goyen, no, Gonga Mabe, John Shilo, Pietago, the La Diriga, Bab Yola, eh? Head down, but they sat bamboo down it, no? Head do binga, needles a deep, your dabare, Alano de Ragono, the Scarlet Sound, Dongo, Baby Babi, Dying Alam, Manane, De La Tirido Leve, Gonai, Josora, Drule, Piami Bobia, Banale, Nabibia, De La Tirida, Champion, Ponyro, Champion, Bohola, Dying Alonso, ya. Idame Bonyam. Bari Nyanada Bisiyo Hadu Shambhya Yadvi Dado I Dhamma Dana Dhamma Buza Dhamma Dawana Dhamma Dedana Ikamudi Bari Nyan I Atau Abang Shibba Siddhati Ikamu Kudha Bhogo Chwayav Lado Paraitha Go Asabhyu Yue Tongsa Dabong Chinli Gongda Nalubhyama Tadava Pongno A Anyamya We nga ba gong yi, toto miya swa, tandawa do di, ikamu apho go, chyati jya yue, amya ya yue, wanda jya di, chanda jya di, phyepa zeta, amya.